အားလုံးပဲမင်္ဂလာပါ MCI online training ကနေပြီးတော့ကြိုဆိုလိုက်ပါတယ်အခုကျွန်တော်တို့စပြီးလေ့လာရမယ်လေ့လာရမှာက Linux networking and server administration တန်းဖြစ်ပါတယ်အဲ့တော့အရင်ဆုံးကျွန်တော်က Linux networking တွေအကြောင်းမပြောခင် Linux server administration တွေအကြောင်းမပြောခင် network ဆိုတာဘာလဲဆိုတာလေးကိုကျွန်တော်တို့အရင်ဆုံးစပြီးတော့ discuss လေးနည်းနည်းတော့လုပ်ချင်ပါတယ်အဲ့တော့ network ဆိုတာဘာလဲပေါ့အဲ့တော့ network ဆိုတာကလူတွေပဲဖြစ်ဖြစ်အရာဝတ္ထုတွေပဲဖြစ်ဖြစ်အချင်းချင်း interconnect ပေါ့အပြန်အလှန်ကျွန်တော်တို့ဒီချိတ်ဆက်ထားတဲ့ system တစ်ခုသို့မဟုတ် group တစ်ခုကိုကျွန်တော်တို့က network လို့ခေါ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကလူတွေချင်းချင်း interconnect လုပ်ထားတယ်ဆိုရင်ဒါ human network ပေါ့ဖုန်းတွေချင်းချင်း interconnect လုပ်တယ်ဆိုရင်ကျွန်တော်တို့ဒါ phone network ပေါ့နော်အခုကျွန်တော်တို့ဆိုရင်ကွန်ပျူတာတွေပေါ့ကွန်ပျူတာတွေချင်းချင်း interconnect လုပ်ထားရဲဆိုရင်ဒါကျွန်တော်တို့ကဘာဖြစ်ပြီလဲဆိုတော့ကွန်ပျူတာ network လို့ခေါ်လို့ရတယ်ပေါ့နော်အဲ့တော့ဟုတ်ပြီဒါကကျွန်တော်တို့ network လောက်လေ့လာဘူးတဲ့သူဆိုရင်ဒီပါတယ်အဲ့တော့ network ဆိုတာဘာလဲလို့ရှိရင်အချင်းချင်းအပြန်အလှန်ချိတ်ဆက်ထားတဲ့ system တစ်ခုသို့မဟုတ် group တစ်ခုကိုကျွန်တော်တို့က network လို့ခေါ်ပါတယ်အဲ့တော့ဟုတ်ပြီ network ဘာကြောင့်ချိတ်ကြတာလဲပေါ့ဥမာကွန်ပျူတာတစ်လုံးကျွန်တော်တို့သုံးရင်လည်းဒီတိုင်းသုံးလို့ရတယ်ဆိုင်တုံးလေးရတယ်။ဘာဖြစ်လို့ကျွန်တော်တို့က network ဆိုတာကြီးကိုချိတ်ကြရလဲ။ network ချိတ်ပြီးတော့ဘာလို့ကြာမှာလဲပေါ့နော်။အဲ့တော့တချို့ကလည်း network ချိတ်တယ်ဆိုတာ file တွေအချင်းချင်းအပြန်အလှန် share ဖို့လို့တယောက်နဲ့တယောက် communication ရဖို့လို့ search ပြန်အဲ့လိုမျိုးတွေပြောကြပါတယ်။အဲ့တော့အဓိကက network ချိတ်ရတဲ့ရည်ရွယ်ချက်ကကျွန်တော်တို့က resource ကို sharing လုပ်ချင်လို့ဖြစ်ပါတယ်။အဲ့တော့ network ဘာကြောင့်ချိတ်တာလဲလို့တစုံတယောက်ကမေးခဲ့ရင်ကျွန်တော်တို့ဖြေရမယ်အဖြေက resource တွေကို sharing လုပ်ချင်လို့ okay resource ဆိုတာဘာလဲresource ဆိုတာကကျွန်တော်တို့ဒီကွန်ပျူတာဆိုလို့ရှိရင်ဒီကွန်ပျူတာထဲမှာရှိသမျှအရာအားလုံးပေါ့နော်ဒီထဲမှာရှိသမျှ hardware လည်းဖြစ်ခြင်းဖြစ်မယ် software လည်းဖြစ်ခြင်းဖြစ်မယ်ဒီကွန်ပျူတာမှာရှိသမျှအရာတွေကို resource လို့ခေါ်တယ်ဥပမာကျွန်တော်အခု powerpoint software လေးဖွင့်ထားတယ်ဒါဆိုဒီ powerpoint software လေးက resource တစ်ခုပဲအဲဥပမာကျွန်တော်ဒီမှာ storage ရှိတယ် hard disk ဒီကွန်ပျူတာထဲမှာ hard disk ရှိတယ်အဲ storage hard disk ကိုတခြားတစ်စုံတစ်ယောက်ကိုအဲ network ထဲကတစ်စုံတစ်ယောက်ကို share ပြီးတော့သုံးလို့ရတယ်အဲ့တော့ကျွန်တော်တို့က resource ကို sharing လုပ်ချင်တဲ့အတွက်ကြောင့် network ကိုချိတ်ကြတယ်ပေါ့အဲ့တော့ network ဘာလို့ချိတ်တာလဲလို့မေးရင် resource ကို sharing လုပ်ချင်လို့ကျွန်တော်ဖြေရမှာဖြစ်ပါတယ် okay ဒါဆိုရင်ဒီအကြီးမှာကျွန်တော်နှစ်ချက်ပြောသွားပြီနံပါတ်1က network ဆိုတာဘာလဲနောက်တစ်ခါကျွန်တော်တို့ကnetwork ကိုဘာကြောင့်ချိတ်ကြတာလဲအဲ့တော့ဒီနှစ်ချက်ကိုကျွန်တော်တို့အဓိကမှတ်ထားဖို့လိုပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော် network type ကနှစ်မျိုးရှိသေးတယ်အဲ့ network မှာကျွန်တော်တို့ပုံစံနှစ်မျိုးရှိတယ်ကျွန်တော်တို့ peer to peer network နဲ့ server based network ဆိုပြီးတော့နှစ်မျိုးရှိပါတယ်ဒါကလည်းကျွန်တော် network အခြေခံ any time လောက်မှာတင်ပူလောက်တယ် peer to peer network ဆိုတာကဒီမှာကျွန်တော်တို့ computer တစ်လုံးရှိမယ်ပေါ့အဲ့ဒီမှာ computer တစ်လုံးရှိမယ်ဟုတ်ပြီဒီဘက်မှာကျွန်တော်တို့နောက်ထပ် computer တစ်လုံးရှိမယ်ဒါကိုကျွန်တော်တို့ကကြိုးနဲ့အဲချိတ်လိုက်တယ်ပေါ့နော်ကြိုးနဲ့ချိတ်လိုက်တယ်ပေါ့ okay ဒီကြားထဲမှာကျွန်တော်တို့က twisted bit သုံးပြီးချိတ်လိုက်တယ်ပေါ့โอเคချိတ်လိုက်ပြီဆိုရင်ဒါကျွန်တော်တို့က network တစ်ခုဖြစ်သွားပြီအဲ့တော့ network တစ်ခုဖြစ်သွားပြီဆိုတဲ့နေရာမှာအဲဒီဘက်ကဥမာကျွန်တော်တို့က file တစ်ခုကို share တယ်ပေါ့ဒီဘက်ကနေ file တစ်ခုကို share အဲ့တော့ file တစ်ခုကို share လိုက်တယ်ဆိုတဲ့အခါမှာသူက folder လေးတဲ့ကို file ထည့်တယ်ကျွန်တော်ပုံမှန်နိုင်မယ် right click ထောက်ပြီးတော့ share ပါညာဆိုပြီးသွားတယ် properties ထဲက share တယ်ပေါ့အဲ့တော့အဲ့လို share လိုက်ပြီဆိုရင်ဒီဘက်ကဘာဖြစ်သွားလိမ့်လဲဆိုတော့ share permission ဖွင့်ပေးလိုက်တယ်ပေါ့နော် sharing file sharing service ကိုဖွင့်ပေးလိုက်တယ်ပေါ့တိတိကျကျပြောရင် file sharing service ကိုဖွင့်ပေးလိုက်အဲ့တော့ကျွန်တော်တို့ဒီ file ရ sharing service ကို share လိုက်ပြီးဆိုတာနဲ့ဖွင့်လိုက်ပြီး file sharing service ကိုဖွင့်လိုက်ပြီး share လိုက်ပြီးဆိုတာနဲ့ဒီအကျိုးကြီးပေါ်နေဒီလိုစီးမျောလာမှာမဟုတ်ဘူးဒီဘက်ကနေကျွန်တော်တို့ service ပေးထားတာပဲရှိတယ်အဲ့တော့လိုချင်တဲ့ဒီဘက်ကဥပမာဒီဘက်ကကွန်ပျူတာတွေက A ဒီဘက်ကကွန်ပျူတာတွေက B ဆိုတော့အဲ့ဒါဒီဘက်ကလိုချင်တဲ့သူကဘာလုပ်ရလဲဆိုတော့လှမ်းပြီးတော့ကျွန်တော်တို့ဒီ service ကို request လုပ်ရတယ် request လုပ်လို့ရှိရင်အဲဒီဘက်ကိုကျွန်တော်တို့အဲဒီဘက်ကနေပြီးတော့ i file ကိုကျွန်တော်တို့လှမ်းပြီးတော့လှမ်းယူလို့ရတယ်ပေါ့ okay ဒါကကျွန်တော်တို့အရင်လွယ်တဲ့ process ပါအခြေခံကြာဆုံးပါအဲ့တော့ကျွန်တော်တို့ဒီဘက်ကနေ file share တယ် window မှာဆိုရင် RAM box ကနေ backslash ဆိုပြီးတော့ PC name တို့မဟုတ် IP ရိုက်လိုက်ရင်ကျွန်တော်တို့ file ဟို file share ထားတဲ့ file ကိုဒီဘက်ကနေမြင်ရမှာပေါ့နော် okay အဲ့တော့အဲ့ဒီဖြစ်စဉ်မှာကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်အဲဒီဘက်ကကွန်ပျူတာ A လေးက file sharing service ကိုဖွင့်ပေးလိုက်တာဖြစ်တဲ့အတွက်ကြောင့်မို့လို့အဲသူ့ကိုကျွန်တော်တို့ဥပမာထားပါတော့ကျွန်တော် server လို့ခဏမှတ်လိုက်မယ် okay server တွေဘာတွေဆိုတော့ခဏလေးပြီးမှပဲကျွန်တော်နောက်ထပ် detail တွေစက်သွားမယ်ပေါ့နော်အဲ့တော့ဟုတ်ပြီဒီကောင်ကဒီဘက်ကကွန်ပျူတာ B လေးကဒီဘက်က file ကိုလှမ်းပြီး request လုပ်ရတာဖြစ်တဲ့အတွက်ကြောင့်သူက request လုပ်တဲ့သူက client ဖြစ်တယ်အဲ့တော့ server နဲ့ client ဆိုပြီးအဲ့တော့ဒီဘက်က server လေးဖြစ်သွားတယ်ဒီဘက်က client လေးဖြစ်သွားတယ်ဟုတ်ပြီဒါဆိုကျွန်တော်တို့ကနောက်တစ်ချိန်ကျတော့ဒီဘက်က
အဲကျွန်တော်တို့ကွန်ပျူတာဘီလေးဘက်ကနေပြီးတော့ဒါပါတော့နော်ကွန်ပျူတာဘီလေးဘက်ကဖိုင်လေးတစ်ဖိုင်ရှယ်တယ်အဲ့တော့ဒီဘက်ကနေပြီးတော့ဖိုင်ရှယ်ရင်းဆာဗစ်လေးဖွင့်လိုက်တယ်ဖိုင်ရှယ်ရင်းဆာဗစ်လေးဖွင့်လိုက်ပြီးဆိုအဲ့ဖိုင်ကိုလိုချင်ရင်ကွန်ပျူတာ A ဘက်ကနေပြီးတော့ ဒီဖြစ်စဉ်မှာကျွန်တော်တို့ကကြည့်မယ်ဆိုရင်ဒီ A နဲ့ကွန်ပျူတာ A နဲ့ကွန်ပျူတာ B နဲ့နှစ်ခုမှာဘယ်ဟာကဆာဗာလဲလို့မေးရင်တိတိကျကျဆာဗာရဲ့လို့မရှိဘူးဘယ်သူကကလိုင်းရန်လဲလို့မေးရင်လဲတိတိကျကျကလိုင်းရန်ရဲ့လို့မရှိဘူးနှစ်ကောင်စလုံးကဆာဗာဖြစ်နိုင်တယ်လို့ကျွန်တော်ဒီစနေ့လုံးလုံးကကလိုင်းရန်နဲ့ဖြစ်သွားနိုင်တယ်အဲ့တော့ကလိုင်းရန်နဲ့ဖြစ်နိုင်တယ်အဲ့တော့ကျ
ကျွန်တော်တို့ကပီယာတူပီယာနက်ဝတ်လို့ခေါ်ပါတယ်။โอเคနောက်တစ်ခုကကျွန်တော်တို့ကဆာဗာဘေ့စ်နက်ဝတ်ဆာဗာဘေ့စ်နက်ဝတ်ဆိုတာကကြတော့ ဒီဒီဘက်ကတိဒီဘက်ကကွန်ပျူတာလေးရလေဒီဝက်ဘေ့ချ်ကိုကြည့်ချင်းဒီဆာဗာကြီးကိုရက်ကွက်စ်ကမယ်အဲ့တော့ဒီဆာဗာဘက်ကနေပြန်ပြီး ဒါဆိုရင်ဒီနောက်ဘက်မှာကြည့်လိုက်မယ်ဆိုရင် service pay နေတဲ့ဘက်က server ဒီဘက်ကကြတော့ကျွန်တော်တို့ request လုပ်တဲ့ဘက်က client အဲ့တော့ server ရဲ့ client ရဲ့တီးသန့်ရှိတဲ့ network မျိုးကိုကြတော့ကျွန်တော်တို့က server based network လို့ခေါ်တယ်သူက centralized service pay တယ်လို့ခေါ်တယ်ပေါ့နော်တနေရာတွေကနေပြီးတော့ကျွန်တော်တို့ဒီ service တွေ pay နေတာအဲ့လိုမျိုး network မျိုးရှိမယ်ပေါ့အဲ့တော့ဆာဗာတွေကအများဆုံးအများကြီးရှိရှိမယ်ပေါ့နော်ဒါဆိုရင်ဒီအထိမှာကျွန်တော်ပြောသားတဲ့ title 3ခုဖြစ်သွားပြီနံပါတ် 1ကကျွန်တော် ဟုတ်ပြီဒါဆိုရင်ဒီမှာကျွန်တော်ပြောသားတယ်မှာ server ဆိုတာပါသွားပြီ server ဆိုတာပါလဲပေါ့ server ဆိုတာကကျွန်တော်ဒီ centralized service pay ပေါ့နော် network တစ်ခုထဲမှာကျွန်တော်တို့က resource တွေတို့မဟုတ်ကျွန်တော်တို့ service တွေကိုတနေရာတိုင်းကနေပြီးတော့ကျွန်တော်တို့ဒီ service pay တဲ့ computer တစ်လုံးကိုကျွန်တော်တို့ကွန်ပျူတာ program တစ်ခုကို
server လို့ခေါ်တယ်အဲ့တော့ကျွန်တော်တို့က server server နဲ့ပြောတဲ့အခါကျတော့တော်တော်များများဘာကြီးသွားမြင်ညာလဲဆိုတော့ကျွန်တော်တို့ဒီ server computer ကြီးတွေကိုသွားမြင်ကြတယ်အဲ့တော့ကျွန်တော်ဥပမာပြောပြမယ်ဒီလိုမျိုး server computer ကြီးတွေကိုကျွန်တော်တို့သွားမြင်ရတယ်အဲ့တော့ဓာတ်ကြီးတွေတကယ်တော့ server မဟုတ်ဘူးသူကကျွန်တော်တို့ဒီ computer ပဲဒါပေမဲ့ performance အရင်ကောင်းတဲ့ computer ကြီးတွေအဲ့တော့ computer ကြီးတွေပေါ့နော်အဲ့တော့ဘာအတွက်ဒီ reload computer ကြီးတွေထုတ်တာလဲဆိုတော့ကျွန်တော်တို့ကကျွန်တော် 24 hour service ပေးဖို့အတွက်ကိုကျွန်တော်တို့ဒီ Tamen desktop computer လေးတွေ laptop computer လေးတွေနဲ့ဥမာတစ်နှစ်ပတ်လုံးလုံးဝမပိတ်ဖဲနဲ့ဖွင့်ပြီးတော့ service ပေးနေဖို့ဆိုတာမဖြစ်နိုင်ဘူးအဲ့တော့ကျွန်တော်တို့ကဒီလို performance ကောင်းတဲ့ computer ကြီးတွေကိုထုတ်ပါတယ်အဲ့တော့ကျွန်တော်တို့မျိုးလုံးထဲမှာမြင်ထားရမှာကဒီ AI တွေကကျွန်တော်တို့ computer ပဲအထက်ထဲမှာ RAM ပါမယ် CPU ပါမယ်ကျွန်တော်တို့ hard disk တွေပါမယ်ပေါ့နော် power supply တွေပါမယ် motherboard ပါမယ်ဒါပဲကျွန်တော်တို့ပုံမှန် computer တိုင်းပဲဒါပေမဲ့သူတို့မှာအားသာချက်တွေအများကြီးရှိတယ်ကျွန်တော်တို့ hot plug hot swap system တွေရတာတို့နောက်ကကျွန်တော်တို့ပေါ့နော် 24/7 run တာတို့အစားအသောက်အဲ့လိုမျိုးတွေ run လို့ရတဲ့ computer ပေါ့အဲ့တော့ကျွန်တော်တို့က server လို့ပြောရင်တကယ်က hardware မဟုတ်ဘူးတကယ်တော့ကျွန်တော်တို့က software ပေါ့နော် software ပေါ့အဲ့တော့ဘာလို့ software လို့ပြောရလဲဆိုတော့ကျွန်တော်တို့က service ပေးတယ်ဆိုတာကကျွန်တော်ဒီ program အနေနဲ့သွားတာပေါ့နော် program အနေနဲ့သွားတယ်ဥပမာကျွန်တော် web service တစ်ခုပေးခြင်းနဲ့ဆိုရင်ကျွန်တော်တို့ကဒီ web service ကိုထောက်ပံ့နေနောက်ကွယ်မှာ protocol တွေရှိတယ်အဲ protocol တွေကအလုပ်လုပ်တယ်အဲ့တော့အဲ့ protocol ဆိုတာကကျွန်တော်တို့ဒီ software ပဲ protocol တစ်ခုဆိုတာ software တစ်ခုပဲအဲ့ဒါလို့ကျွန်တော်နားလည်ရမယ်ပေါ့နော်ဥပမာကျွန်တော်တို့က mail service ကိုတုံးခြင်းနဲ့ဒါဆိုကျွန်တော်တို့မှာဘာရှိဖို့လို့လဲ mail server ရှိဖို့လို့ okay mail server အတွက်ကိုဘာရှိဖို့လို့လဲ mail protocol ရှိဖို့လို့တယ်အဲ့တော့ mail protocol ကဘာကြီးလဲ computer ကြီးလားမဟုတ်ဘူး mail protocol က software ကြီးဟုတ်ပြီဒါဆိုဒီ server service ပေးတဲ့ဒီခုန protocol တွေကိုကျွန်တော်တို့ကဘယ် computer ထဲမှာထည့် RAM လဲ RAM ရတယ်ပေါ့နော်ဥပမာကျွန်တော်တို့ဒီ laptop လေးထဲမှာကျွန်တော်ကဥပမာထားပါတော့ SanDisk Linux server ကျွန်တော်အခုတင်ရမယ် SanDisk ကြီး install လုပ်လိုက်ဒီအခုကျွန်တော် laptop ထဲမှာပေါ့နော် install လုပ်လိုက်ပြီးကျွန်တော်က mail server ကြီးကောက်ထိုင်နေရတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော် mail service ပေးနေတယ်24/7 ပေးချင်မှပေးမယ်ကျွန်တော်3နိုင်လောက်ပဲပေးရင်ပေးမယ်ပေါ့နော်အဲ3နိုင်လောက်မှမကျွန်တော်5ရက်လောက်ပဲပေးရင်လည်းပေးမယ်အစားချင်ဥပမာပြောပြတာပေါ့အဲ့တော့အဓိကက computer ကိုပြောချင်တာမဟုတ်ဘူး server လို့ပြောလိုက်ကျွန်တော်တို့ကအဲနောက်ကမှ RAM နဲ့ service တွေကို RAM ပေးမယ်ပေါ့နော် protocol တွေဆိုတာကိုနားလည်ရမယ်ပေါ့နော်ဥပမာ web server တစ်လုံးထိုင်ရင် web service ကို RAM ပေးနိုင်မယ် protocol တွေရှိတယ်web service အတွက်သုံးတဲ့ protocol တွေရှိတယ်။ mail server ကိုထိုင်ခြင်းရင် mail server အတွက် mail protocol တွေကျွန်တော်တို့ဒီရှိတယ်။အဲ့ဒါမျိုးပေါ့နော်နားလည်ထားရမယ်။အဲ့တော့အနည်းချုပ်ပြောရလို့ရှင် server လို့ပြောလို့ရှင်ကျွန်တော်တို့ကတနည်းအားဖြင့်ကနေပြီးတော့ resource တွေကိုသုံးဖို့ service တွေကိုကျွန်တော်တို့ centralize manage လုပ်ပေးနိုင်တယ်။ protocol တွေပေါ့အဲ့ဒါတွေကိုကျွန်တော်တို့က server လို့ခေါ်တယ်။အဲ့တော့ခုနဟာကြီးကဘာလဲလို့မေးရင်ကျွန်တော်တို့ကအဲ့ဒါကဒီ server program တွေထည့် run လို့ရတဲ့computer ကြီးအဲ့တော့အဲ့ computer ကြီးကိုကျွန်တော်တို့က server computer လို့ခေါ်တယ်အဲ့တော့ server နဲ့ server computer နဲ့ကမတူအဲ့လိုမျိုးပေါ့နော်ဒါက computer တစ်လုံးလို့ပဲမျက်လုံးထဲမှာရိုးရိုးရှင်းရှင်းလေးပဲကျွန်တော်တို့ခဏမြင်ထားကြည့်လိုက် okay ဒီလောက်ဆိုရင်တော့ကျွန်တော်တို့ network ဆိုတာဘာလဲနားလည်လောက်ပြီးနောက်ကကျွန်တော် network ဘာကြောင့်ချိန်လဲနားလည်လောက်ပြီး network မျိုးစားတွေနားလည်လောက်ပြီးပြီးတော့နောက်ကကျွန်တော်တို့က server ဆိုတာဘာလဲဆိုတာကိုနားလည်လောက်ပြီးအဲ့တော့ server လို့ပြောရင်အမြဲတမ်းကောင်းတဲ့မှာထည့်ထားမှာက service ပေးတာservice ပေးတာရဲ့နောက်မှာပါရှိတယ်ဆိုတော့အဲ့ service အတွက်သက်ဆိုင်ရာထောက်ပံ့ပေးမယ့် protocol ရှိတယ်။ဒါကိုကျွန်တော်တို့ကစွဲနေအောင်မှတ်ထားဖို့လိုပါတယ်။ဥပမာ web server ဆိုရင်ခုနကျွန်တော်ပြောသလိုပဲ web service ကိုပေးမယ်။ web service ကိုပေးဖို့အတွက် web service ကိုထောက်ပံ့တဲ့ protocol တွေရှိတယ်။အဲ့တော့အားလုံးလည်းသိပါတယ် http တို့ https တို့အစားအသောက်အဲ့လိုမျိုးကျွန်တော် web protocol တွေရှိတယ်။အဲ့လိုမျိုးကျွန်တော်တို့တွဲပြီးတော့မြင်ရမှာပေါ့နော်အဲ့ဒါမှကျွန်တော်တို့ကဒီ server လမ်းကြောင်းပေါ်ကိုတောင်းလို့ရမှာဖြစ်ပါတယ် okay နောက်တစ်ခုကကျွန်တော်တို့ကဒီ networking နဲ့ပတ်သက်ပြီးဆိုလို့ရှိရင် network ပိုင်းမဲ့တော့ကျွန်တော်တို့ဒီ system ပိုင်းကိုပဲတော့ပေါ့နော်အဲ့တော့အဓိကကကျွန်တော်တို့ကဘာလဲဆိုတော့ server ဆိုတော့ဘာလဲခုနကျွန်တော်ပြောလို့ပြပြတသားနားလည်ရမယ်နောက်တစ်ခုက client ဆိုတော့ဘာလဲပြပြတသားနားလည်ရမယ်နောက်တစ်ခုကကျွန်တော်အမြဲတမ်းပြောတဲ့အခါတိုင်းပဲ server ရှိရင် client ရှိတယ် server ရှိရင် client ရှိတယ် web server ရှိရင် web client ဆိုတာရှိတယ် chat server ရှိရင် chat client ဆိုတာရှိတယ် mail server ရှိရင် mail client ဆိုတာရှိတယ်အဲ့တော့ကျွန်တော်တို့ကဥပမာ web server တစ်ခုတည်ဆောက်ပြီးဆိုရင် web service ကိုထောက်ပံ့တဲ့ protocol တွေနဲ့ run တယ် protocol တွေနဲ့ run ပြီးပေါ့နော် protocol တွေ run ပြီးအဲ့ဒါ web service ကိုကျွန်တော်တို့ပေးပြီးတာနဲ့ကျွန်တော်တို့ဘာဖြစ်ပြီလဲဆိုတော့အဲ့ဒီ web server ကို request ဖို့အတွက်ဘာဖြစ်ရမလဲဆိုတော့ web client လေးတွေကျွန်တော်တို့ရှိရမယ်အဲ့
Aro web client ni sih jamai. Aro umah web client ngan jenaruh browser lu mew software mew ribo. Aro alu software ni gua jenaruh di client komputer mana tuin. Tumu phone ni tablet di mana tuin. Aro browser software ni siapa tu habis tuin. Aro browser software apa lu mana tuan nak gua ni tuan HTTP protocol. Kuna web protocol tau ban biro di server ni labi connection ya syaju jamai bono. Aro biasa naga web server sih web client sih. Tali itu jenaruh nale tahu tu barai. Nalgu aku naja jenaruh biar dulu barai. Safari lu biar lagi dana. Surface speed nama apa sih leh so. Surface speed protocol ni. Pernah surface lu biar bimai. Tegar nalgu maga jenaruh protocol ni lalu lalu deh. Aro safari terlalu time isuan ni jenaruh. Aik surface ku tahu bimai protocol ni u ti tahu tu deh. Web safari terlalu time ni. Web surface ku tahu bimai protocol apa leh so dia me. Mi safari terlalu time ni. Mi safari terlalu gu tau bannya, mih produko dia pari leh so jenaruh ti tahu luar eh. Kerap produko so jenaruh, oh nawa lauk ni jenaruh ti kere communication software terkup eh, communication software apa no, umat jenaruh web server terlalu sih eh, web client terlalu sih eh. Tadi web server itu tau abis web client ngan sekarang biar lekama web sekarang biar jah eh, alu biar jah, apa no produko tu ye, tu lo web sekarang biar dia. Web server itu tu abis jenama mih produko ni tu abis lu majau umah biar apa no, kalau web server itu tu abis jenama chat produko ni tu abis lu majau, kalau produko tu lah kita kira communication software terkuh apa no, okay, kalau di nawa aku jenama pilihan ni message kat di tunggu be aku cima, no client so apa le service ku jenama request lu me, biro jenama client program ni siam me. Sabar sura, service B me, service B ni nama jenama tasanya produkor ini tau pun dah ame. Aik tau pun dah ada time me, client bakal le tasanya produkor ini lulu de, client software ini siam me. Check sabar time, check client siam me. Check sabar, check client awa, check produkor tau pun ame. Di bungan ni matapu luar. Hobi. Aro, client ye, sabar ye, produkor ye sugiyo jenama domio matapu luar. Hobi, jenar. Nampak jenar nak lihat hamaga jenar wenung pon number. Jenar ngengen orang pon number di jalan ini. Aro pon number surat kat service address itu berapa. Aro jenar server terlalu time itu yang service di jenar dong cara. Me service di dong biar apa. Aro hobi service tu kujin di mana pasi leh so service address tu asih leh. Service address tu dan dia pun jenar pon number lu kocar. Service address tu pon number lu jenar kocar apa. No lu Google kocar apa. Hobi. Kalau jenaruh mesti mesti itu dia me. Wenung port number ni, tuh mau wenung protocol ni siapa ni? Kalau protocol lu biar ini jenaruh dia kah halih dia ada protocol wano. Kalau port number lu biar lu sih, di protocol ni tak sign ni service address wano. Kalau dah port number wano. Uma SMB, si kau kah server message block. Tu ye port number kah service address kah 445. Ada dia aku jenaruh lu yang ni ame. Kalau jadi pon number kah, cawangan tung caw tisi, atau zero ni je cawangan tung apa no, atau adi tima jadi ruah, aku lomoh lo berdua mianai, berdua le caca macam apa no, atau hobi, dah macam jadi sistem ayam utama macam duri ni ni ruah tipe oli tu, jadi caca tene, lo jani tene, pay produk apa balu deh semua orang, lo jani bu luar ni, dia di laut kelima jenar rumah mana itu ini di dalam nyai jenar terli laut me arah itu jenar jauh naik jema jauh naik nama arah di body di berukor ini di body laut doh jenar cepu lupa le okay sabo masih pelau ke palu le solution tu ah window cincin cara mah fine sharing laut pula tau ne aku jenar window mah fine sharing laut ni lah di SMB caw jenar di cara mana SMB caw arah ayam jenar 445 Pop mampuin untuk itu cincin jenar window cincin cama fine sharing dulu macam apa. Nampak RTP, dah le alam di luar deh. Remote desktop protocol 3389. Tapi ni depan jenar remote desktop lain tahu mood tahu pula protocol apa window mana pare. Dah macam jenar top pun bila tahu lu yang apa. Okay, dari yang nampak macam jenar di ke luar deh. Biar nampak FTP fine transport protocol. Pop nampak tuan 20-21 nak kunci deh. 20 kan jenaruh data transfer lalu dia kama tahu biro 21 kan tuah service address service aduh lalu lalu dek, orang FTP pop point lama point lalu sejeng jenaruh service address go jira suruh 21 point lama point lalu sejeng data transfer lalu dia kaca lu sejeng tuah 20 kan lalu lalu dek, orang okay
နောက်ကကျွန်တော်တို့ FTP လိုမျိုးပဲ SFTP ဆိုတာရှိသေးတယ်အဲ့တော့ SFTP ကကျွန်တော်တို့ကဒီ SSH နဲ့တွဲပြီးတော့ပါလာတဲ့ protocol အခွဲလေးတစ်ခုပေါ့နော်အဲ့တော့ SSH ကတော့တိတဲ့သူတိလောက်တယ်မတိတဲ့သူမတိဘူးအဲ့တော့ SSH ကသူက secure share လို့ခေါ်တယ်အဲ့တော့တစ်ဖက်နဲ့တစ်ဖက် remote LAN ပြီးတော့ command line နဲ့ remote LAN တုံးတဲ့အခါမှာတုံးတယ်ဥပမာကျွန်တော် router တွေကို command line နဲ့ LAN ဝင်ခြင်း SSH နဲ့ဝင်လို့ရတယ် Linux server တွေကိုကျွန်တော် command line နဲ့ remote LAN ဝင်ခြင်း SSH နဲ့ဝင်လို့ရတယ် Telnet လိုမျိုးပဲပေါ့နော် Telnet တုံးဘူးတဲ့ဆိုရင်Telnet လိုမျိုးပဲဒါပေမဲ့ Telnet ထက် security ကောင်းတယ်ပါညာတော့အားလုံးကြောက်ဘူးလောက်တယ်ပေါ့နော် Okay ထားအဲ့တော့ဒီ SSH လိုရပြီဆိုရင်သူက SSH ရဲ့နောက်မှာကက်လျက်ပါလာတဲ့ protocol အခွဲလေးတခုအဲ့ဒါက SFTP secure FTP လို့ခေါ်တယ်သူကလည်း SSH နဲ့ပေါ့အတူတူပဲ22နဲ့အလုပ်လုပ်တယ်ပေါ့နော်အဲနောက်တစ်ခုကကျွန်တော်တို့က Telnet ကကျွန်တော်တို့ဟို definite ပါခုနကကျွန်တော် SSH လိုမျိုးပဲ command line နဲ့လှမ်းပြီးတော့ remote LAN တုံးတဲ့အခါမှာတုံးတယ် Telnet ကကျတော့ port number 23နဲ့အလုံးလုပ်တယ်နောက်တစ်ခုက HTTP နဲ့ HTTPS Hypertext Transport Protocol လို့ခေါ်တယ်အဲ့တော့ web ဒီ web document တွေ web service ကိုပေးဖို့ web service အတွက်ကိုနောက်ကွယ်နေထောက်ပံ့ထားတဲ့ protocol ဖြစ်ပါတယ်အဲ့တော့ HTTP နဲ့ HTTPS ဆိုပြီးတော့နှစ်ခုရှိတယ် HTTPS ကတော့ TLS ပါတယ်ပေါ့နော်အဲ့တော့ secure ဆိုဟိုပေါ့ transport layer security ပေါ့ကျွန်တော်ဒီအဲ့အရာတွေကိုတော့ကျွန်တော် web server အကြောင်းကြာရင်ကျွန်တော်သင်ပေးမယ်အဲ့တော့ HTTP နဲ့ HTTPS ကလောလောဆယ်မှာကျွန်တော်တို့ web service အတွက်အလုပ်လုပ်တယ်လို့မှတ်ပေးထားပါ HTTP က80 HTTPS က443နောက်က DNS DNS က domain name system domain name system ဆိုတော့အခုကျွန်တော်တို့သုံးနေတဲ့ facebook.com လို့ youtube.com လို့အဲ့လိုမျိုးကျွန်တော် .net လို့ .com လို့အဲ့လိုမျိုးသုံးနေ name တွေရှိတယ်ဒါလည်းကျွန်တော် DNS အခန်းကြရင်အသေးစိတ်ရှင်းမှာဖြစ်ပါတယ်လောလောဆယ်တော့ကျွန်တော်တို့က DNS ဆိုတာက protocol အရှိောက်က domain name systemသူရဲ့ port number က53ဘာအတွက်လုပ်လဲဆိုတော့ naming system အတွက်လုပ်တယ်ဒီလိုမျိုးလေးကျွန်တော်တို့မှတ်ထားဖို့လိုပါတယ်နောက်တစ်ခါ NTP network time protocol network time protocol ကျွန်တော် network server ဆိုရင်ကျွန်တော် NTP ကိုသုံးတာများပါတယ်ဘာလို့လဲဆိုတော့ကျွန်တော်အချိန်မှန်ဖို့လိုတယ်ဒီမှာကျွန်တော် internet ပေါ်မှာကျွန်တော် time server ကြီးရှိတယ်အဲ့ရကနေပြီးကျွန်တော်အချိန်ကိုပြန်ယူချရတာရှိတယ်ပေါ့နော်အဲ့တော့ဟုတ်ပြီအဲ့ခါကျရင်ကျွန်တော်တို့အဲ့အချိန်ကိုယူနိုင်ဖို့အတွက်က NTP swap protocol ကအလုပ်လုပ်မှရမယ်။ဥပမာ router တစ်လုံးအချိန်မှန်ဖို့ကျွန်တော်ကinternet ပေါ်ကကျွန်တော် time server ကြီးကိုတွားပြီးအချိန်တွားတောင်းချင်တယ်။အဲဒါဆိုရင်ကျွန်တော်ရဲ့ router က NTP protocol ကိုနားလည်ရမယ်။နောက်ကကျွန်တော် server ကြီးကလည်း NTP protocol ကိုထောက်ပံ့ထားမယ်။အဲ့တော့သူတို့နှစ်ယောက် NTP protocol ကိုသုံးပြီးတော့စကားတွေပြောကြရင်လည်း time server ကြီးကနေကျွန်တော် router လေးစီကိုအချိန်ချပေးမယ်ပေါ့နော်။အဲ့လိုမျိုးပေါ့။ Okay NTP ဆိုတာက network time protocolport number က123ဒါကြီးကကျွန်တော်တို့က default port တွေချိန်ញင်ချိန်လို့ရတယ်ဒါပေမဲ့ standard အရဆိုရင်တော့ကျွန်တော်ဒီ port တွေကိုသုံးရမှာဖြစ်ပါတယ် okay နောက်တစ်ခုက DHCP ဒါလည်းကျွန်တော်သင်မယ်ထဲမှာပါတယ် dynamic host configuration protocol port number က6868အဲ့တော့68ကကျွန်တော်တို့ client အတွက်ဖြစ်ပြီးတော့68က server အတွက်ဖြစ်ပါတယ်နောက်က IMAP ရဲ့ POP3 ရဲ့ SMTP ရဲ့အဲ့တော့၃မျိုးရှိပါတယ်ဒီ၃မျိုးစလုံးကကျွန်တော်တို့ဒီဘက်မှာသုံးလဲဆိုတော့ Mail Server အတွက်သုံးပါတယ်အဲ့တော့ကျွန်တော်ဒီဘက်ဘေးမှာ Mail နဲ့ရေးထားတယ်ပေါ့နော်အဲ့တော့ဟုတ်ပြီ IMAP ကိုဘယ်အခါမှာဘယ်လိုမျိုးလဲ IMAP ကဘယ်လိုလုံးလုံးတယ် POP3 ကဘယ်လိုလုံးလုံးတယ် SMTP ကဘယ်လိုလုံးလုံးတယ်ဆိုတော့ကိုကျွန်တော် Mail Server အခန်းကြရင်ဒီတေးရှင်းပြပေးမယ်အခုလောဆယ်တော့ Mail Server အတွက်လို့ပြောလိုက်တာ ਨੇ Protocol ၃ခုရှိတယ် IMAP POP3 SMTP အဲ့တော့port number တရား14310 25ပေါ့နော်ဒါတွေရှိပြီးတော့ export 3လို့ SIMAP တို့ဒါတွေရှိသေးတယ်ကျွန်တော်အဲ့ဒါတွေကနောက်ပိုင်းမှာကျွန်တော်နည်းနည်းလေးထပ်ဖြည့်ပြီးလေ့လာကြမယ် okay နောက်တစ်ခုကကျွန်တော် safe ဒါကတော့ကျွန်တော် VoIP protocol ဖြစ်ပါတယ် VoIP VoIP ဒီပါတယ်ကျွန်တော်လုပ်ပြီးဆိုရင်နောက်ကွယ်မှာ safe ဆိုတဲ့ protocol ကထောက်ပံ့ပို့လို့ပါတယ် session initiation protocol လို့ခေါ်ပါတယ်အဲ့တော့50 60ပေါ့နော်သူရဲ့ port number ကနောက်တစ်ခုက SAMPXAMPP မဟုတ်ပါဘူး XMPP ပါအဲ့တော့ XMPP protocol ကကျွန်တော်တို့ဘာတော့သုံးလဲဆိုတော့ check service တော့သုံးတယ်အခုကျွန်တော်သုံးနေ Viber တွေ Messenger တွေ search ပြင်အဲ့ဒါတွေရဲ့နောက်ကွယ်မှာ SAM ဆိုတဲ့ protocol ကထောက်ပံ့ထားတယ်ပေါ့နော်အဲ့တော့အဓိကကသူက messaging အတွက်သုံးတဲ့ protocol ဖြစ်ပါတယ် port number က5222ပေါ့နော်
Now, we have NBNS, Net Binary Service. No? Net Binary Service is the Windows. Linux is the Net Binary Service. Net Binary Service is the DNS account. Net Binary Service is 137. Net Binary Service is the body sheet. Net Binary Service is the Net Binary Session. The other mute is the body query sheet. The other is the Talila, the Tachata, the Talila Tino, Pukana. The other is the general purity body. The other is the protocol. The protocol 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 is the Okay, debon number lead you, general allogeta who gomare, allogeta, then a bono. Hope I be general coo, dividu lee, which not in Yamabe, shall I bame, or general di coo video lima, a diga, biogen, message diga, the networks or a pale, prepare that debu, luvare, that general, Peter Norgua, general network, pajam chale. Dali prepare the debu lure. Now, I don't know where my type name you see a peer to peer and a server based network. Dali prepare the debu lure. And now, I don't know servers or a bale servers loop your in general computer. You pee me that child loan loan or tau a jaishin or a bono. Peer no car general the network phenomenon concept loop your like dane server client protocol tau general and alium or general. I'm yai jet win or bureau protocol my IBS PA to not be you. I know DCP sala IP to tari general bureau or no. Dali dia general who long long go a hari bo dine ke maro DCP sala IP to done. နဘီယူအိုင်းတို့ဘာလို့တော့ကျွန်တော်တို့မတုံးရတော့ဘောနော်โอเคပြီးတော့ကျွန်တော်အဓိကဘာပြောချင်တာလဲဆိုတော့ဒီဟာလေးတွေကိုပြောချင်တာအဲ့တော့ဒီပရိုတိုကောတွေနဲ့ဒီနံပါတ်လေးတွေကိုချက်ထားစေချင်တယ်ဒီဟာကတော့ကျွန်တော်တို့တတ်တတ်လုံးသုံးရမယ်ဟာဖြစ်တဲ့အတွက်ကြောင့်တခါလေးကျွန်တော်တို့ချက်ထားတင်တယ်ဘောနော်ရှားကိုရနေတင်တယ်ရပြီးသားလူလည်းရှိနိုင်တယ်ဒါပေမဲ့မရသေးတဲ့သူကလည်းထပ်ဖြည့်ပြီးတ
ားမလည်တာရှိလို့ရှိရင်လည်းဒီ video ရဲ့အောက်မှာ comment မှန်းငယ်နိုင်ပါတယ်ခင်ဗျာ။